ဒါဆိုရင်စပြီးတော့မတို့တွေနံပါတ် A မှာ opening accumulated fund ကိုရှာကြမှာပေါ့နော်ဒါဆိုရင်အမတို့က opening accumulated fund ကိုတွက်ဖို့ဆိုရင် opening asset ကနေ opening liabilities ကိုနှုတ်ပြရမှာဖြစ်တယ်ဒါဆိုရင်ပုံစံရဲ့အစ receipt and payment account မှာသူ့ရဲ့ balance BT က opening accumulated fund ထည့်တဲ့အခါကျရင်တွက်တဲ့ခါကျရင်ထည့်ပေးရမှာဖြစ်ပါတယ် debit ချမ်းမှာဖြစ်လို့ဒါက assets ဖြစ်တယ်ပေါ့နော်ဒီ 6,980 က opening assets တွေမှာထည့်ပေးရမှာဖြစ်တယ်ပြီးသွားရင်တော့နောက်ထပ် opening တွေကိုထည့်ဖို့အတွက်ဆိုရင် opening column မှာကြည့်ပေးရမှာဖြစ်တယ် opening column မှာ assets တွေကကြတော့ opening assets မှာထည့်ပြီး liabilities တွေကကြတော့ opening liabilities ထဲမှာတော့ထည့်လိုက်မယ်။ဒါပြီးသွားရင်တော့အမတို့လိုချင်နေတဲ့ opening accumulated fund တန်ဖိုးကိုရမှာဖြစ်ပါတယ်။ဆိုတော့ကြည့်ရအောင်။ဒါဆိုရင်တော့အမတို့တွေနံပါတ် A opening accumulated fund ကိုတွက်တာဖြစ်ပါတယ်။ဒီတော့တွက်တဲ့အခါ opening accumulated လို့ရေးချင်ရင်ဒါမှမဟုတ်ရင်သူ require မှာပေးထားတဲ့အတိုင်းဆိုရင် accumulated fund at 1 July 2009လို့ရေးချင်ရင်ကြိုက်တာရေးလို့ရပါတယ်။ပြီးသွားရင်တော့သူရဲ့ဘေးနားမှာဆန့်သေးတယ်ဆိုတော့ဒီဘေးမှာပဲညီမျှခြင်းကိုရေးပေါ့နော်အခုကတော့အမအောက်မှာဆင်းရေးလိုက်တယ်မဆန့်မှကြောက်လို့ opening asset minus opening liabilities လို့သူရဲ့ formula ကိုရေးပြီးသွားရင်ကိုစဉ်းစားရတဲ့ assets တွေအကုန်လုံးကိုဒီအောက်မှာထည့် liabilities တွေကိုထည့်ပြီးတော့နောက်ဆုံးအဖြေရှာလိုက်ရင်တော့ accumulated fund at 1 July 2009လို့ခေါ်တဲ့ opening accumulated fund တန်ဖိုးကိုရှာမှာဖြစ်ပါတယ်ဒါဆိုရင်တော့ require ရဲ့နံပါတ် B ကိုမတွက်ခင်တော့အမတို့တွေက working တွေကိုတွက်လိုက်ကြမှာဖြစ်ပါတယ်။ဆိုရင် working မှာဘာတွေတွက်ရမလဲလို့အမတို့တွေပုံစံကိုကြည့်လိုက်တဲ့အခါကျရင်ဒီ opening column မှာ inventory နဲ့ cash in hand ကလွဲပြီးတော့ January ကိုအမတို့တွေက working မှာအကောင့်ဆွဲပြီးတော့တွက်ကြရမှာဖြစ်ပါတယ်။ဒါဆိုရင်တော့ working မှာတွက်တဲ့အခါ Lion He ဆိုတဲ့အကောင့်တွက်ရမယ် Run and Rate ဆိုတဲ့အကောင့်ကိုတွက်ပေးရမယ် Spot Equipment ဆိုတဲ့အကောင့်ကိုတွက်ပေးရမယ် Trade Payable ဆိုတဲ့အကောင့်ကိုတွက်ပေးရမယ် Subscription ကတော့နှစ်ကြောင်းဖြစ်နေပေမဲ့လည်း Subscription အကောင့်ဆိုပြီးတော့ပဲအကောင့်တစ်ခုတည်းဆွဲပြီးတော့တွက်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့အကုန်လုံးစုစုပေါင်း1 2 3 4 5ခု working တွက်ပေးရမှာဖြစ်ပါတယ်အကောင့်5ခု working တွက်ရမယ်ပေါ့နော်ဒါဆိုရင်တော့ဒီတော့အမတို့ကကြိုက်တဲ့အကောင့်ကနေအရင်တွက်လို့ရပါတယ်เนาะဒီ season တိုင်းမဟုတ်ဘဲနဲ့အဆင်ပြေတဲ့အကောင့်ကနေတွက်ရင်ရပါပြီအကောင့်5ခုပြည့်ရင်ရပါတယ်ဒါဆိုရင်တွက်ကြည့်ရအောင်ဒါဆိုရင်အမတို့ Lion He အကောင့်ကနေစတွက်ကြမှာဖြစ်ပါတယ်ဒါဆိုရင်တော့ပုံစံကိုကြည့်လိုက်မယ် Lion He ဆိုပြီးတော့ opening မှာသူက accrue လို့ပြောထားပါတယ် accrue ဆို liability ပေါ့เนาะဒါကြောင့်ဒီ1100က balance BT liability ရဲ့ nature အတိုင်း credit ချမ်းမှာထည့်ပေးရမှာဖြစ်တယ်ပြီးတော့သူနဲ့တက်မှာ closing 3380ရှိပါတယ်သူကလည်း accrue ဆိုတဲ့သဘောပဲဖြစ်ပါတယ်ဒါကြောင့်မို့လို့ accrue ကိုပဲ balance CD အကောင့်မှာပြန်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်เนาะဒါဆိုအဲ့နှစ်ခုကိုမတို့အရင်ထည့်လိုက်မယ်ဒါဆို Lion He အကောင့်မှာ balance BT က accrue ဖြစ်တဲ့အတွက်ကြောင့်မို့လို့ credit ချမ်းမှာထည့်ပေးရမယ် balance CD ကလည်း accrue ပဲဖြစ်တဲ့အတွက်ကြောင့်မို့လို့ debit ချမ်းမှာထည့်ပေးရမယ်DD တွေ CD တွေထည့်ပြီးရင်ဘဏ်ကိုကြည့်ရမယ်เนาะဒါဆိုရင်ဘဏ်မှာ Lion He ဆိုပြီးတော့ကြည့်လိုက်တော့639ရှိပါတယ်ဒီ639 163ကဘဏ်ကောက်မှာ credit ဖြစ်လို့မတို့အခုတွက်မဲ့ Lion He အကောင့်မှာ debit ကနေစာရင်းသွင်းပေးရမှာဖြစ်ပါတယ် particular ရေးတဲ့အခါဘဏ်လို့တော့မရေးတော့ဘူး receipt and payment လို့မတို့ရေးပါမယ်ပြီးသွားရင်တော့အကောင့်ပိတ်လို့ရပါပြီเนาะကွာခြားချက်ကိုမတို့တွေကဘာလို့ရေးမလဲဆိုတော့အရင်တော့ဆိုကွာခြားချက်ကိုမတို့ incomplete မှာဆိုရင် profit and loss လို့ရေးတာเนาะခု non trading မှာက profit and loss နေရာမှာဘာလို့ရေးမလဲဆိုတော့ income and expenditure လို့ရေးပေးရမှာဖြစ်ပါတယ်ဆိုရင်တော့အမတို့တွေကွာခြားချက်ကိုဝိုင်းပေးရမယ်เนาะ income and expenditure လို့ရေးပေးရမယ်ဆိုနောက်တစ်ခု run rate အကောင့်ကိုဆွဲကြရအောင်ဆိုရင်ပုံစံရဲ့ opening column မှာအမတို့ကြည့်လိုက်မယ် run array ရဲ့ opening က 8000ရှိတယ် current asset ဖြစ်တဲ့အတွက်ကြောင့် asset ရဲ့ nature အတိုင်းဒီ8000ကို
ကောင်မှာ balance BD ဓာတ်ပေးချမ်းကထည့်ပေးရမယ်နော်ဒါဆိုရင်နောက်သူနဲ့တန်းနဲ့မှာကြည့်လိုက်တော့ closing မှာ dash ဖြစ်နေတယ်ဒါဆိုရင်နောက်တစ်ကြောင်းကိုကြည့်လိုက်တော့ run and rate accrue ဆိုပြီးတော့ closing မှာ1000နဲ့140ရှိနေတယ်ဒါဆိုရင်ဒီ run and rate ရဲ့ opening က asset ဖြစ်ပြီးတော့ closing က liability ဖြစ်နေတယ်ဆိုတဲ့သဘောဖြစ်နေတာပေါ့နော်ဒါဆိုဟုတ်ပြီမတို့အဲ့တန်ဖိုးတွေကိုအကောင့်မှာထည့်ရအောင် opening asset ဖြစ်တဲ့အတွက်ကြောင့်မို့လို့မတို့က balance BD ကို prepay ဆိုပြီးတော့အပေးချမ်းပါပဲမတို့ထည့်ပါမယ် closing က liability ဖြစ်တယ်နော် liability ရဲ့ balance BD ကလည်းတစ်ပေးချမ်းပါပဲဖြစ်ပါတယ် balance CD နော် liability ရဲ့ balance CD ကလည်းတစ်ပေးချမ်းပါပဲဖြစ်ပါတယ်တန်ဖိုးက BD တွေ CD တွေထည့်ပြီးသွားရင်ပုံစံရဲ့ bank account ကိုကြည့်ပေးရမယ် bank account မှာ run rate ဆိုပြီးတော့131600ဆိုတော့ရှိတယ်3သိန်းနဲ့1600ဆိုတော့ရှိပါတယ်အဲ့ဒါက bank account မှာ credit ဖြစ်လို့အခုမှတော့တွက်မယ်run rate account မှာ debit နဲ့သွင်းပေးရမှာဖြစ်ပါတယ် particular ရေးတဲ့အခါကျရင်တော့ receipt and payment လို့မတို့ရေးပါတယ်နောက်ပြီးသွားရင်တော့ account ပိတ်လို့ရပါပြီနော်အကောင့်ပိတ်တဲ့အခါကွာခြားချက်ပေါ်တာကို income expenditure လို့ရေးပြီးတော့ဝိုင်းပေးရမယ်เนาะဒါပြီးရင်တော့အမတို့ sport equipment အကောင့်ကိုတွက်ပါမယ်ပုံစံကိုကြည့်လိုက်မယ် opening column မှာ sport equipment ဆိုပြီးတော့2,3800ရှိပါတယ်သူက asset ဖြစ်တဲ့အတွက်ကြောင့် balance BD debit ချမ်းမှာထည့်ရမယ်เนาะသူနဲ့တန်းထဲမှာလည်း closing ရှိပါတယ်ဒါဆိုရင် BD နဲ့ CD စံကျင်ဘက်မှာထည့်ပေးလိုက်ရုံပါပဲဒါဆိုရင်အမတို့တွက်ကြည့်ရအောင်BD တွေ CD တွေထည့်ပြီးသွားရင်ဘဏ်ကိုကြည့်ပေးရမယ်။ဥစ္စာရဲ့ဘဏ်အကောင့်မှာ sport equipment ဆိုပြီးတော့ပါပါတယ်6050เนาะ။ဒါကဒီမှာ credit ဖြစ်လို့မတို့ခုတွက်တဲ့ sport equipment အကောင့်မှာ debit ကနေစာရင်းပေးရမှာဖြစ်ပါတယ်။ particular ရေးတော့ receipt and payment လို့ရေးရမယ်။နောက်ပြီးသွားရင်တော့အကောင့်ပိတ်လို့ရပါပြီ။ဒါဆိုရင်တော့ sport equipment အကောင့်ရဲ့ကွာခြားချက်ကို income expenditure လို့ရေးမယ်ဒါက sport equipment ရဲ့ depreciation စာရင်းဖြစ်တယ်ဆိုတာကိုလည်းမှတ်ထားလိုက်ပါเนาะနောက်ပြီးတော့နောက်အကောင့်တစ်ခုကိုမတို့ဆက်ဆွဲမယ် trade payable အကောင့်ဖြစ်ပါတယ်ဒါဆိုရင်ပုံစံကိုကြည့်လိုက်မယ် opening column မှာ trade payable တန်ဖိုး12020ရှိတဲ့ liability ဖြစ်လို့ balance BD ကို credit ချမ်းမှာထည့်ရမယ် closing ကလည်းရှိနေတယ်ဒါဆို BD နဲ့ CD စံကျင်ဘက်မှာထည့်ပေးရမှာဖြစ်တယ်เนาะဆိုတော့အဲ့ဒါကိုအရင်ထည့်လိုက်ရအောင်BD တွေ CD တွေထည့်ပြီးသွားရင်တော့အမတို့တွေဘဏ်ကိုကြည့်ပေးရမယ်ဥစ္စာရဲ့ဘဏ်ကောက်မှာ TP လို့ရေးထားတဲ့တန်ဖိုးကိုထည့်ပေးရမှာဖြစ်တယ်เนาะဆိုဒီမှာ credit ဖြစ်လို့အမတို့အခုတွက်မယ် trade payable ကောက်မှာစာရင်းကို debit ကနေထည့်ပေးရမယ် receipt and payment လို့ရေးပေးရမယ်နောက်ပြီးသွားရင်တော့အကောင့်ပိတ်လို့ရပါပြီသူကြတော့အကောင့်ပိတ်တဲ့အခါ credit purchase လို့ရေးပေးရမှာဖြစ်ပါတယ်ဒါပြီးရင်တော့အမတို့ subscription အကောင့်ကိုဆွဲမှာဖြစ်ပါတယ်ဒါဆိုရင်ပုံစံကိုအမတို့ကြည့်လိုက်မယ် opening closing column မှာ subscription ဆိုပြီးတော့ရှိပါတယ်ပထမတစ်ချောင်းက subscription area ဖြစ်ပါတယ်9900က current asset ဖြစ်တဲ့ asset ဖြစ်တဲ့အတွက်ကြောင့် balance BD debit ချမှာထည့်ရမယ်သူနဲ့တန်းထဲမှာရှိတဲ့1020ကတော့ asset ပဲဖြစ်တဲ့အတွက်ကြောင့် closing ဆိုတော့ balance CD
credit ချမ်းမှာထည့်ပေးရမှာဖြစ်ပါတယ်ပြီးသွားရင်တော့ subscription in advance က liability ဖြစ်တဲ့ liability ဖြစ်လို့ balance PD တန်ဖိုးကို credit ချမ်းမှာထည့်ပြီး balance CD တန်ဖိုးကို debit ချမ်းမှာထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် subscription ဆိုတဲ့ account တစ်ခုထဲမှာပဲ PD က2ခုဖြစ်မယ် CD ကလည်း2ခုဖြစ်မယ်ဆိုတဲ့သဘောဖြစ်ပါတယ်ဒါဆိုမှတို့ထည့်ကြည့်ရအောင် balance PD debit ချမ်းမှာရှိတာက area ဖြစ်ပါတယ်သူရဲ့တန်ဖိုး9,900ပါ area ကိုပဲ balance CD အမှားတစ်ခါလေးထည့်ထားလိုက်ပါမယ် balance CD 1020ဖြစ်ပါတယ် area ကို BD ရော CD ရောထည့်ပြီးသွားရင်တော့အမှားတို့တွေက balance BD advance ကိုထည့်မှာဖြစ်ပါတယ် ATV တန်ဖိုးကတော့6,010ဖြစ်ပါတယ်နောက်ပြီးသွားရင်သူ့ကိုအမှားတို့တွေ balance CD ပြန်ထည့်မှာဖြစ်ပါတယ်ဆိုရင် area ရော advance ရောကိုအကောင့်ထဲမှာ BD တွေ CD တွေထည့်ပြီးသွားပါပြီเนาะ BD CD ထည့်ပြီးသွားရင်ဘဏ်ကိုကြည့်ရမှာပါဒါကြောင့်မို့လို့မတို့တွေ receipt payment အကောင့်မှာ subscription စရိတ်လိုက်ရှာလိုက်တော့ debit ချမ်းမှာရှိပါတယ် 2,300,800ဆိုပြီးတော့ဆိုဒီတန်ဖိုးကဒီမှာ debit ဖြစ်လို့မတို့ခုတွက်မဲ့ subscription အကောင့်မှာ credit နဲ့စရင်သွင်းပေးရမှာဖြစ်ပါတယ်particular ရေးတဲ့အခါ receipt and payment ကိုရေးပေးပေါ့နော်နောက်ပြီးရင်တော့အကောင့်ပိတ်လို့ရပါပြီအကောင့်ပိတ်တဲ့အခါကွာခြားချက်ကိုမတို့တွေ income expenditure လို့ရေးပါတယ်အဲဆိုရင်တော့ကွာခြားချက်ကိုဝိုင်းပေးရမှာဖြစ်ပါတယ်เนาะဒီကွာခြားချက်ဒီ income and expenditure ဆိုတာဒီမှာမတို့တွေဒီနားမှာတခါလဲ subscription for the year လို့လည်းရေးထားပေးပါเนาะဒါဆိုရင်ဒီ income expenditure ဆိုတာက subscription for the year ကိုပြောချင်တာပဲဖြစ်ပါတယ်ဒီနှစ်အတွင်းအသင်းဝင်ကြီးရဲ့ဒီနှစ်အတွင်းဘယ်လောက်ရရှိလဲလို့ပြောရင်စရင်ဘယ်လောက်ပြရမလဲလို့ပြောရင်ဒီ 2,300,110 ကိုပြရမှာဖြစ်ပါတယ်ဒါဆိုရင်ရမလားမသိဒါဆိုရင် working တွက်ရမယ်အကောင့်တွေ5ခုစလုံးတွက်လို့ပြီးပါပြီဒါကြောင့်မို့လို့မတို့နံပါတ် P ကိုပြန်တွက်လို့ရပါပြီ